ရှင်ဗျာရဟန်းတော်ရေတကယ်လို့နေမကောင်းဖြစ်တဲ့အခါမှာဆေးတွေတောက်တော့ပါဗျာအဲ့တချို့ဆေးတွေမှာမူရစ်စစ်တဲ့အရာတွေပါတတ်တဲ့အခါမှာအဲ့လိုသုံးဆောင်ရောအဆက်ပါသလားဗျာအဲဒီလိုရှိရဲအဲ့ဒါအဲ့ကိုဟောင်းတို့ပါတို့လေပါဝင်နှုံးကိုကြည့်ရတယ်လေအဲ့တော့တချို့ဆေးတွေကဟုတ်ပါတယ်သူဆေးအာနိသင်ထအောင်ဆိုပြီးတော့အဲ့ကိုဟောင်းထည့်ပေးတယ်အဲ့ကိုဟောင်းထည့်တဲ့အခါမှာဦးဇင်တို့အဲ့ကိုဟောင်းရဲ့အရာသာမပေါ်ဘူးပေါ့နော်အယောင်အနက်နော်ဒီအရရဲ့အယောင်အရသာအနံ့တွေမပေါ်လွင်ဘူးပါရင်ဆိုတော့ပဲပါတယ်ဆိုရင်တော့အတ်တယ်နော်စေအာနိသင်ထက်အောင်မဆိုးစလောက်ကလေးနည်းနည်းလေးထဲ့တာဆိုရင်တော့အတ်တပါတယ်ဒီလိုမျိုးအရက်ကိုဆေးဖြစ်တော့တော့မရဘူးနော်ဟိုအရက်ကများများရေကနည်းနည်းဒါဆေးပဲဟဲ့ဆိုမလုံနဲ့လीနော်အဲ့တော့ဆိုတော့ကဆေးစွမ်းအားထက်အောင်လို့အရက်ကိုမဆိုးစလောက်ကလေးနည်းနည်းလေးຢာကန်လို့နည်းနည်းထက်လိုက်တာအဲ့တော့မူးလည်းမမူးဘူးအရသာလည်းမခံစားရဘူးအရရဲ့အနံ့လည်းမထွက်ဘူးအဲ့လိုမျိုးဆိုရင်တော့အတ်တယ်